နိုင်ငံဝန်ထမ်းတွေရဲ့ပင်စင်စနစ်ကိုပြောင်းလဲစေမဲ့ဝန်ထမ်းနောင်ရေးဗဟိုရန်ပုံငွေဥပဒေကြမ်းကိုစီမံကိန်းဗန္ဓာရေးနဲ့ဆက်မှုဝန်ကြီးဌာနကပြည်သူ့လွှတ်တော်မှာတင်သွင်းလိုက်ပါတယ်။ဒီသတင်းကိုဖြိုသက်ပိုင်မြင့်သတင်းပေးပို့ထားပါရရှင်။နိုင်ငံဝန်ထမ်းတွေအတွက်လက်ရှိကျင့်သုံးနေတဲ့ပင်စင်စနစ်ဟာနိုင်ငံတော်ဘတ်ဂျက်ကနေအလုံးစုံတာဝန်ယူကြခံတဲ့စနစ်ဖြစ်ပြီးအခုချိန်မှာတော့ဝန်ထမ်းတွေရဲ့ထက်ဝင်ငွေကနေကြခံသွားဖို့ဥပဒေကြမ်းကိုတင်သွင်းလာတာပါ။ဝန်ထမ်းတော်ရေးဗဟိုရန်ပုံငွေအတွက်နိုင်ငံဝန်ထမ်းတွေကလာစဉ်သတ်မှတ်နှုန်းထားအတိုင်းထက်ဝင်ချေပေးသွင်းရမှာဖြစ်ပြီးငင်းစားအကျိုးခံစား권ကိုအပြည့်အဝရရှိစေဖို့အနည်းဆုံး15နှစ်ထည့်သွင်းရမှာလည်းဖြစ်ပါတယ်။ဝန်ထမ်းတော်ရေးဗဟိုရန်ပုံငွေထူထောင်ပြီးတော့ပင်စင်စနစ်ပြည်ပြည်ပြောင်းလဲရေးကိုအကောင့်ထဲပေါ်ဆောင်ရွက်ခြင်းအပြင်ရေရှည်တည်ထောင်ခိုင်မြဲတဲ့ပင်စင်ရန်ပုံငွေစနစ်ကိုကျင့်သုံးလာစေနိုင်ခြင်းနိုင်ငံတော်၏ဘတ်ဂျက်လူငွေပြမှုအပေါ်မှာတက်တာစေနိုင်ခြင်းအငြိမ်းစားဝန်ထမ်းများအတွက်အကျိုးရှိစေမဲ့ခိုင်မြဲသောယင်းဒီမြို့နယ်မှုများဆောင်ရွက်ခြင်းအပြင်ရမုံငွေတိုးပွားမှုအပေါ်မူတည်ပြီးတော့အကျိုးခံစား권များတိုးတက်ပြောင်းလဲသတ်မှတ်ပေးနိုင်ခြင်းဝန်ထမ်းတို့ရဲ့ဘဝနောင်ရေးအတွက်စိတ်အေးရောက်ထောက်ပံ့ဖြစ်စေခြင်းနဲ့စည်ရဲနွမ်းပါမှုလျှော့ချရေးကိုလည်းအထောက်ပံ့ဖြစ်စေခြင်းခေတ်စနစ်နဲ့လိုက်လျောညီထွေသောဖွဲ့စည်းဆိုင်ရာပြုပြင်ပြောင်းလဲမှုများစီမံခန့်ခွဲမှုများကိုတဆင့်ပြီးတဆင့်အတွင်ကူးပြောင်းစေနိုင်ခြင်းစတဲ့အကျိုးရလာများကိုရရှိစေမှာဖြစ်ပါတယ်။ဝန်ထမ်းတော်ရေးဗဟိုရန်ပုံငွေဥပဒေကြမ်းကိုအတည်ပြုပြီးနောက်ပင်စင်စနစ်ပြောင်းလဲရမှာချက်ချင်းကြီးကူးပြောင်းမှာမဟုတ်ပဲစောပိုင်းမှာစနစ်ဟောင်းတဲ့စနစ်တစ်ကိုပြိုင်နဲ့ဆောင်ရွက်စီရာကနေတပြေးပြေးချင်းစနစ်တစ်နဲ့အစားထိုးသွားမှာလည်းဖြစ်ပါတယ်။ဒါအပြင်ဝန်ထမ်းတော်ရေးဗဟိုရန်ပုံငွေစနစ်စတင်ရမှာတက်တန်းငယ်ဝန်ထမ်းတွေသာအကျုံးဝင်မှာဖြစ်တယ်လို့လည်းတူဝင်ကြီးကပြောပါတယ်။ဝန်ထမ်းတော်ရေးဗဟိုရန်ပုံငွေ Central Provident Fund CPF စနစ်စတင်အကောင့်ထဲပေါ်ရမှာအကျုံးဝင်တဲ့ဝန်ထမ်းများသတ်မှတ်ရမှာဝန်ထမ်းတော်ရေးဗဟိုရန်ပုံငွေဥပဒေအသက်ဝင်ပြီးနောက်စတင်ခန့်အပ်တဲ့ဝန်ထမ်းသည်များအားလုံးပါဝင်စီရန်ဖြစ်ပါတယ်။ကောင်တယ်ဖုံမှုပုံမှုမြန်ဆန်စေရွဲ့ဝန်ထမ်းတော်ရေးဗဟိုရန်ပုံငွေဥပဒေအသက်ဝင်ချိန်မှာပင်စင်အကျိုးခံစား권မရှိသေးတဲ့လှုပ်သက်10နှစ်အောက်ဝန်ထမ်းများအားလုံးမဝင်မနေရစနစ်ဖြင့်ပါဝင်စီရန်ဖြစ်ပါတယ်။လှုပ်သက်10နှစ်နဲ့အထက်နိုင်ငံဝန်ထမ်းများကတော့အငြိမ်းစားအကျိုးခံစား권ကိုနိုင်ငံဝန်ထမ်းဥပဒေနဲ့နိုင်ငံဝန်ထမ်းနေဥပဒေများပါလက်ရှိပြဋ္ဌာန်းချက်များနဲ့အညီလက်ရှိပင်စင်စနစ်ဟောင်းတိုင်းပဲဆက်လက်ခန်းစား권ရရှိမှာဖြစ်ပါတယ်။ဝန်ထမ်းတော်ရေးဗဟိုရန်ပုံငွေဥပဒေကြမ်းနဲ့ပတ်သက်ပြီးဆွေးနွေးလို့ရကိုယ်စားလှယ်တွေကဇူလိုင်30ရက်နေ့ကိုနောက်ဆုံးထားပြီးပြည်သူ့လွှတ်တော်ရုံးမှာစာရင်းပေးသွင်းရမှာပါ။မြန်မာနိုင်ငံမှာ2018-2019ဘဏ္ဍာနှစ်အတွင်းအငြိမ်းစားပင်စင်စားဥယျာဉ်9,200ကျော်ရှိပြီးပင်စင်လားစာနဲ့စုကြည့်အသုံးစရာစုစုပေါင်း7,100,000,000ကျော်အထိနိုင်ငံတော်ကအကုန်ကျခဲ့ရပါတယ်။ဒီပမာဏဟာအဲ့ဒီနှစ်နိုင်ငံတော်ရဲ့စုစုပေါင်းအသုံးစရာရဲ့400ကျိုင်လုံးရှိတယ်လို့အခွန်အောက်ရှားငွေရဲ့1,500ကျိုင်လုံးကလည်းရှိတယ်လို့ဒွင့်ကြီးကပြောပါတယ်။ကျွန်တော်ဖြိုသက်ပိုင်မြင့်ပါ